မင်္ဂလာပါကီတူဆာဆက် tutorial in Myanmar language channel မှာပြန်လည်ကြိုဆိုပါရစေ။အခုဗီဒီယိုလေးမှာရှင်းပြပေးသွားမှာကတော့ Gmail နဲ့ပတ်သက်တဲ့ tutorial လေးပဲဖြစ်ပါတယ်။ကိုယ့်စီကို Gmail တွေထက်ကပို့နေပြီးတော့စိတ်နှောက်ယှက်ဖြစ်နေရတဲ့ Gmail တွေကိုနှောက်ယှက်နေတဲ့ Gmail တွေကိုဘယ်လို block လုပ်လို့ရလဲဆိုတော့နည်းလေးကိုပြပေးသွားမှာဖြစ်ပါတယ်။နောက်တစ်ခါကိုကတချို့ site တွေမှာ website တွေမှာ subscribe လုပ်ထားမိတယ်။ဒါပေမဲ့အဲ့ website တွေကကိုကစိတ်ဝင်စားတော့တဲ့ခါပဲဖြစ်ဖြစ်ကိုစိတ်နှောက်ယှက်ဖြစ်အောင်ထက်ကဒီ email တွေပို့နေလို့ပဲဖြစ်ဖြစ်အဲ့လိုမျိုးအခြေအနေမျိုးမှာဒီ subscribe လုပ်ထားတဲ့ Gmail ကိုဘယ်လို unsubscribe လုပ်ရမလဲဆိုတာလေးကိုလည်းပြောပြပေးသွားပါမယ်။နောက်ထပ်တစ်ခုကတော့ဒီကိုကဒီ Gmail ကို spam mail လို့ထင်တယ်ဆိုရင်ဘယ်လိုမျိုး report လုပ်ရမလဲဒီ spam mail တွေကိုဘယ်လိုဖယ်ရှားရမလဲဆိုတာဟာလေးပါနောက်ထပ်တစ်ခုကတော့ကိုယ့်စီကိုဒီကိုယ့်ရဲ့ဒီ password တွေစသဖြင့် information တွေကိုခိုးယူနိုင်တဲ့ဒီ phishing mail လို့ခေါ်တဲ့ဒီလိုမျိုး security ကိုထိခိုက်နိုင်တဲ့ Gmail တွေကိုဘယ်လိုမျိုး report လုပ်ရမလဲဆိုတဲ့ဟာလေးကိုဘယ်လိုမျိုးသတိပြုပြီး report လုပ်ရမလဲဆိုတဲ့ဟာလေးကိုပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကီတူဆက်ဆက်မှာဆိုလို့ရှိရင်ဒီအလားတူ Gmail နဲ့ပတ်သက်တဲ့ tutorial တွေလည်းတင်ထားပြီးသားဗီဒီယိုတွေရှိပါတယ်အဲ့ဗီဒီယိုတွေကိုမကြည့်ရသေးတဲ့လူတွေအတွက်ဒီဗီဒီယိုလေးရဲ့ description ရဲ့အောက်မှာ link လေးတွေတွဲပေးထားပါမယ်ဥပမာဆိုရင် Gmail ကိုဒီ confidential Gmail ဒီလျှို့ဝှက်ပြီးတော့ secret Gmail ဘယ်လိုပို့မလဲ Gmail ကို end to end encryption ဖြစ်သွားအောင်လို့ဘယ်လိုလုပ်ပြီးတော့သုံးလို့ရမလဲနောက်တစ်ခါ Gmail ဆိုတာ email နဲ့အတူတူပဲလားစသဖြင့်ဒီ Gmail နဲ့ပတ်သက်တဲ့တင်ထားပြီးသား tutorial လေးတွေကိုလည်းဝင်ရောက်ကြည့်လို့ရပါတယ်အဲ့တော့ဒီဗီဒီယိုလေးကိုမစခင်ကီတူဆက်ဆက် channel လေးကိုခုမှလေ့လာဖို့တဲ့လူတွေအတွက် channel လေးကိုကျမ်းမြင့်လေးမိတ်ဆက်ပေးပါမယ် channel လေးရဆိုရင် animation video ပြုလုပ်နည်းတွေ video editing တွေအသုံးဝင်မဲ့ digital skill tutorial တွေ application နဲ့ software လမ်းညွှန်တွေ education guide တွေစတဲ့အသုံးထဲမဲ့ tutorial တွေကိုမြန်မာလို step by step ရှင်းပြပေးထားတဲ့ video တွေပုံမှန်တင်ပေးနေတာမို့လို့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe ပြုလုပ်ထားပြီးတော့အမြဲဝင်ရောက်လေ့လာပေးဖို့အတွက်ဖိတ်ခေါ်ပါတယ်အဲ့ဒါဆိုရင်အခု tutorial video လေးကိုဆက်ပြီးတော့သွားလိုက်ပါမယ်အဲ့တော့ဒီ tutorial video လေးကိုကျွန်တော်ကဖုန်းနဲ့ပဲလုပ်ပြလိုက်ပါမယ်အလွယ်တကူတရားအကုန်လုံးကလုံနည်းရတော့တိတ်မကွာပါဘူးတူတူပါပဲကွန်ပျူတာမှာလုပ်ရင်ဒီတိုင်းပါပဲအဲ့တော့များသောအားဖြင့်သွားရင်လာရင်ဖုန်းထဲမှာလုပ်လို့အဆင်ပြေအောင်လို့ဖုန်းလေးနဲ့ပဲလုပ်ပြီးပြလိုက်ပါမယ်အဲ့တော့ကိုဖုန်းထဲမှာရှိတဲ့ဒီစာရေးပုံစံ Gmail ဆိုတဲ့ folder လေးကိုဝင်လိုက်လို့ရပါတယ်ဝင်လိုက်ပြီးသွားလို့ရှိရင်ကိုယ့်ရဲ့ Gmail တွေကကို block လုပ်ခြင်းနဲ့เนาะကိုနှောက်ယှက်ဖြစ်အောင်လုပ်နေရလို့ယူဆရတယ်ဒါကျွန်တော်ဥပမာလေးပြတာပါ for example ပါGmail တစ်ခုကိုရွေးလိုက်မယ်ရွေးလိုက်ပြီးရင်သူ့ရဲ့ဒီ Gmail ရဲ့ဒီမှာအဆက်လေး32ခုရှိတယ်အပေါ်အောက်ဒီအောက်ကဟာလေးကိုရွေးရမယ်အောက်ကဟာလေးကိုရွေးလိုက်ပြီးရင်ဒီမှာပါလိမ့်မယ် block ဆိုပြီးတော့ဒီကိုရှိပို့တဲ့လူရဲ့ Gmail ပို့တဲ့လူနာမည်ပါလိမ့်မယ်အဲ့ဒါလေးကိုနှိပ်လိုက်တဲ့ဒါသူblock ပြီးသားဖြစ်တော့ဒါဆိုရင်တော့ဒီမှာပေါ်လာပြီသူကပြန်ပြီးရေးထားတယ်ဒါမှားပြီး block မိလားဆိုရင်တော့ဒီမှာ unblock ဆိုတာလေးကိုနှိပ်လိုက်အောင်ပါနော်ပြန်ထွက်ပြီးလို့တကယ်လို့ဒီကောင်ကိုမှားပြီးတော့နှိပ်လိုက်လို့သူ unblock ဆိုတာလေးတွေ့ရင် unblock လုပ်ပေးလိုက်ရင်နောက်ပိုင်းကျရင်ကိုယ်နဲ့ဆက်သွယ်မပြတ်တော့ဘူးဒါမှားပြီး unblock လုပ်မိလို့ရှင်တကယ် block လုပ်ချင်တဲ့လူတွေဆိုရင်တော့ခုနပြောသလိုဒီ1430မှာအပေါ်အောက်1430ရှိရမှာအောက်က1430ကိုထောက်လိုက်ပြီးတော့ဒီ block ဆိုတာလေးကိုနှိပ်လိုက်အောင်ပါပဲဒါ block လုပ်နေပါနော် Facebook တို့ဒီ Messenger တို့မှာ block လုပ်လို့ရတယ်လို့မျိုးပဲဒီမှာလည်းဒီတခြားဒီ messaging platform တွေမှာ block လုပ်လို့ရတယ်လို့ဒီ email ကို block လုပ်လို့ရတဲ့နည်းလေးပါ okay နောက်ထပ်နည်းလေးတစ်ခုကတော့ကိုကဒီ website တွေမှာဒီ promotion website တွေမှာဖြစ်ဖြစ် subscribe လုပ်ထားမိတယ်ဆိုရင်တကယ်လဲကိုကမှားပြီးလုံးမိတာဖြစ်မယ်တကယ်လဲလုပ်ထားပြီးမှနောက်မှခဏထက်ကပို့လို့ဖိနှောက်ရှက်ဖြစ်နေရလဲရှိမယ်အဲ့ဒါမျိုးဆိုရင်ဘယ်လို unsubscribe ပြန်လုပ်မလဲဆိုရင်ဥပမာဆိုရင်ဒီအားလေးတစ်ခု example for example ပေးလိုက်မယ်အဲ့ဒါကြတော့ဒီအပေါ်ပိုင်းမှာရှိတဲ့ဒီအဆက်လေး32ခုရှိတဲ့နေရာမှာဒီအပေါ်ကအဆက်လေး32ခုတွေကိုထည့်လိုက်မယ်နှိပ်လိုက်ပြီးဒီမှာပါလိမ့်မယ်unsubscribe ဆိုတာပါလိမ့်မယ်နော် unsubscribe ဆိုတာလေးပါတယ်အဲ့ unsubscribe ဆိုတာလေးနှိပ်ရလို့ရှင်ဒီ email center ဒီ website ကနေကိုယ့်ရှိကို subscribe လုပ်တာ email တွေဝင်လာမှာမဟုတ်တော့ပါဒါဆိုရင်ကိုယ်မှလည်းရှုပ်မနေတော့ဘဲနဲ့ကိုယ့်ရဲ့ Gmail storage တွေလည်းဒါဖောင်းပွားပြီးလို့လကားနေ storage တွေပြည့်လာမှာမဟုတ်တော့ပါဘူးအဲ့တော့ဒီမှာ unsubscribe ဆိုတာလေးကိုရွေးပေးလိုက်အောင်ပါနော် unsubscribe ဆိုတာလေးကိုရွေးပေးလိုက်အောင်ပါပဲဒါဆိုရင်တော့ဒီကနေပြီးတော့
လာမှာမဟုတ်တော့ပါဘူးနော်အဲ့မှာထပ်ပြီးတော့မှဒါကို unsubscribe အပြင်ကိုမှထပ်ပြီးတော့ဒီစင်တာကအနေရရှိနိုင်တယ်လို့ယူဆတယ်မဟုတ်တာပို့တယ်ဆိုရင် report spam ဆိုတာလေးကိုနှိပ်ပေးလိုက်ရင်ရပါတယ်နော် okay နောက်တစ်ခုကလည်းအဲ့လိုပါပဲဒီကိုရှိကိုလာပို့တဲ့လူတွေကိုစင်တာတွေကိုဒီကိုက report လုပ်ချင်တယ်စံဒီ mail ကို spam mail လို့သတ်မှတ်လို့ report လုပ်ချင်တယ်ဆိုရင်လည်းအဲ့လိုပဲဒီဘောက730လေးကိုပဲထောက်ပြီးတော့ဒီမှာ report spam ဆိုတာလေးကိုရွေးပေးလိုက်ရင်ရပါတယ်ဘောက730လေးကိုနှိပ်ပြီးတော့ report spam ဆိုတာလေးကိုနှိပ်ပေးလိုက်တဲ့ဒါ spam mail ဖြစ်သွားတယ်ဒီ mail ကကျတော့ဒီမျိုး spam mail တွေကိုဒီအနည်းရှိတဲ့ spam mail တွေကိုသူတို့ကလည်းတတ်နိုင်ဆုံး filter လုပ်ပြီးတော့သူတို့မှာ original ကိုကတော့ filter လုပ်တဲ့ technique ပါပြီးသားဖြစ်တဲ့ကြောင့်မလို့ဒီ mail တွေကိုတတ်နိုင်ဆုံး mail တွေကိုစီစစ်ပြီးတော့ spam mail တွေ spam mail folder တွေကိုသူတို့ကဒီသုံးဆွဲသူမရအောင်လို့ spam mail တွေကိုစီစစ်ပြီးတော့ဖယ်ထုတ်နေပါတယ်ဒါပေမဲ့တစ်ခါလေ leak လုပ်ပြီးတော့ leak ဖြစ်ပြီးရောက်လာတဲ့ mail တွေရှိနိုင်တယ်အဲ့ဒါကိုက spam mail လို့ယူဆရဆိုရင်သူတို့ကို report spam mail ဆိုပြီးလုပ်ပေးလို့ရပါတယ်ဆိုပြီးတော့သူတို့ကပြောထားတယ်ဒါမှသူတို့ကလည်း spam mail ကိုပို့ပြီးတော့တည်ထားနိုင်မှာဖြစ်ပါတယ်နောက်ထပ်တစ်ခုကကြတော့ဒီတကယ်လို့ကိုရှိကိုလာပြီးတော့ဒီမေးတွေကကိုရှိကိုလာပြီးတော့ကိုရဲ့မှာဆိုရင်တစ်ခါလေကြာရင်ဖြစ်တယ် social media မှာလည်းရှိတယ်ဒီမှာဘယ် supermarket ကြီးရဲ့ဒါဘယ်လောက် anniversary မို့လို့ဘယ်ဖွဲ့စည်းရဲ့ဘယ်လောက်ဘယ် company ရဲ့ဘယ်လောက် anniversary မို့လို့ဘာပေးမှမို့လို့မဲနိုင်မှမို့လို့ဒီအချက်လေးတွေဖြည့်ပါဆိုပြီးလူတွေရဲ့လက်တလုံးလိုချင်တဲ့စိတ်လေးကိုအသုံးချပြီးတော့ phishing mail လို့ခေါ်တယ်ကိုယ့်ရဲ့ data တွေကိုယူသွားနိုင်တဲ့ဟာတွေရှိအချက်ချင်းကိုကောက်ပြီးတော့ link တွေဝင်တာတွေ share တာတွေလုပ်ကြတယ်အများကြီးရှိတယ်အဲ့လိုမျိုး phishing mail လို့ယူဆတယ်ဆိုရင်ဒီ phishing mail ကို like မလုပ်ပါနဲ့ပြီးတော့ report လုပ်ပါအခု phishing mail ကို report လုပ်တဲ့နေ့ကတော့ဒါဖုန်းမှာလုပ်လို့မရဘူးကွန်ပျူတာမှာရှိတဲ့ဒီကိုယ့်ရဲ့Gmail တွေကိုဝင်လိုက်ပြီးတော့ Gmail ရဲ့ညာဘက်ထောက်မှာရှိတယ်ခုနကဖုန်းမှာလိုပဲ1439ကိုလုတ်ချင်တဲ့ Gmail ရဲ့1439ကိုနှိပ်လိုက်ပြီးရင်ဒီမှာပါလာတဲ့စာရေးတွေက report phishing ဆိုတာလေးကိုနှိပ်လိုက်ရင်ရပါပြီအဲ့တော့ဒါလေးကတော့ကို phishing mail လို့ထင်တဲ့ဟာလေးကို report လုပ်တဲ့ဟာလေးပါအဲ့တော့ခုဗီဒီယိုလေးကတော့ဒီလောက်ပါပဲခုဗီဒီယိုလေးမှာတော့ Gmail တွေကိုမလိုချင်တဲ့ကိုအတွက်ကိုနှောက်ယှက်ပေးနေတဲ့ Gmail တွေကို block လုပ်တာ unsubscribe လုပ်တာ spam တွေကို report လုပ်တာနဲ့ phishing mail တွေကို report လုပ်တာလေးကိုပြပြခဲ့ပါတယ်ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ like လုပ်ခဲ့ပေးပါ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးပြုလုပ်ခဲ့ပေးပါဒီပညာနဲ့ပတ်သက်တဲ့ဘုဒ္ဓတာတွေကို channel လေးကိုအမြဲဝင်ရောက်လာဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးဆုံးထိအောင်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်